ทีละตัดเอาไว้ในเยี่ยมมาเลยสกามุพิโอระโอ้ยนี่มีหงุดหงิดเอาไปเนาะสกามุสกามุอ่างเอาไปพี่เด้อถ้าพูดถูกเอาไปอาโลซาชิดเอาเนาะแล้วที่มีโมโบด้วยเนาะเอาคนเลยจีจุ๊บก็อาเคเนียที่เราตัดยัยอัมมาดออาฟิกุสัลโลอาคนเอเยมุสัติควาดาตาจิบักาดาอายัยกุติเจโคเนี่ยพันเตอร์นาดูสิกุสัลโลคัติมิดเมย์คนเอเยเลยกิจายที่นั่นละอาคนเอเยอุจาที่มีอุติเชเมจิเมย์นะที่อาทเวที่เราบุตรเวเลสยัยยากุสัลโลพิซาร์เอเอเราเข้าละเข้าละကျေပြောတယ်ဘူးဘုန်းနဲ့ဘာမှမဆိုင်ဘူးသူ့မှာသူပဲဖြစ်တယ်သူ့မှာသူပဲဖြစ်တယ်သူ့မှာသူပဲဖြစ်တယ်သူ့မှာသူပဲပြတ်တတ်တယ်အဲသူသူဖြစ်တဲ့အချိန်မှာရေးကဘုဆလုံးပြန်มาတော့တယ်ကိုယ်ကရှည်တန်းသွားပြီဟောရှည်တန်းသွားဟုတ်ကဲ့သူကနောက်မှနေတာသူကနောက်မှနေအရင်ဆုံးဖိုးသွားရင်သူသာလျှောက်ပါတယ်အဲဒီနေ့ကျတော့သူမပါဘူးသူမပါဘူးဆိုတာသူပါသွားတယ်ပဲထင်တယ်ကိုကတော့ဒါမှမဟုတ်သူကတော့နောက်မှကျန်ခဲ့တယ်ဟုတ်ကဲ့အဲ့ဒီသူသူ့ဘုဆူပြတ်တတ်တဲ့အချိန်မှာအမေအဲ့ဒီမှာပဲလားသမီးအမှပဲသူနဲ့သမီးနဲ့ဘယ်လောက်ဟိုမိနစ်30လောက်ပေါ့သမီးကတနေရာမှာသမီးခလေးသမီးကျွေးတယ်သမီးလောက်ဆရာရှိကလုပ်တယ်သူကတော့တနေရာမှာပေါ့ဟုတ်ဟုတ်ဒါဆိုတော့ရှင်းသွားပြီဆာလုံးနဲ့ဘာလို့ဆာရင်ကိုယ်နဲ့မှာဆာရင်ကိုယ်နဲ့ဘာမှမဆိုင်ဘူးအခုနဲ့လာအာပြီးတော့ဥစားရဲ့ရည်ရဟိုဘယ်လိုပြောမလဲအဲ့ဒီသူဆာရင်ကိုရှင်းတန်းထွက်တဲ့ဒီမှာဥစားတင်မရသူနဲ့စကားတော်ကြီးရတယ်မမရဘူးတမလို့လည်းမြတခါမှစကားမမရဘူးဒီတိုင်းမှကောင်းကောင်းမုံမုံလဲစကားပြောတယ်တင်မရပဲတင်မရခလေးနှစ်နှစ်ရှိပါတယ်ဟုတ်ကဲ့အဲ့ဒီနေရာသူခလေးသူချီသေးလားဟုတ်ရှိတယ်သူတမီးနေမကောင်းလေနေမကောင်းလို့မိမားနဲ့သူ့ရဲ့ချက်ကျိုးကသူ့ဖေလည်းပဲမှာဆိုတော့ခလေးသူ့ဖေလွမ်းတယ်ပေါ့တခါမှအဲ့လိုအကြိုက်မခွဲဘူးပေါ့ဆိုပြီးတော့သူ့ဖေရှိလာလေတာနိုင်ရဟုတ်ပြီးတော့ဥစားအဲ့ဒီချိန်မှာပို့ရတော့မရှိဘူးနော်ဟုတ်အခုမရှိဘူးဟုတ်ဒါကြောင့်မို့အတဖိုင်ဟမအဖိုးဖို့ဆိုဘယ်အဖိုးလဲဒီဆိုဟောဟာတမီးကတော့အဖိုးလို့ခေါ်တယ်ဒါပေမဲ့ရဲရင်ကတော့ဆရာပဲခေါ်တယ်ပြီးတော့သူအဲ့ဒီလူကိုသူမစည်းရဲဘူးတကူကူပြောထားတယ်တမီးကပြောပြတယ်သူ့ဘောနော်မိမဒါမှမဟုတ်တာမီးတော့စိတ်ချတယ်တဲ့ဘောနော်ငါကတော့အကုန်လုံးတွတ်တော့ငါလုံမယ်ဘောနော်ဒါပေမဲ့ဟိုဘလိုပြောရမလဲဆိုတော့သူ့အတန်တဖိုင်ကိုတယ်တဲ့အတန်တချောင်းကိုတယ်ဒါပေမဲ့သမီးကသူမပြားခဲ့ဘူးအဲ့လိုပဲပြောပြတယ်ဒါပေမဲ့သူစိတ်မကောင်းဘူးတဲ့အဲ့လိုမျိုးကြတော့ဒါပေမဲ့ငါမိန်းမနဲ့အကုန်လုံးတော့ဘောနော်ငါဆရာအထိခိုက်ခံနိုင်ဖြစ်မဖြစ်ငါတော့ကိုယ်ကဖြစ်ခံတယ်သူကပြောတယ်ကျွန်တော်တော့ဘာမှမပြောဘူးအဲ့ဒီအတန်ဖိုင်ကပူတဲ့လူကဒါပဲနာနော်မယ်တော့မဖို့တော့မကောင်းဘူးနော်ပူပူပြင်းသူတို့ပြန်ပြည့်တယ်နော်သူတို့ပြန်ဖြတ်တယ်အဲ့ Messenger တော့ပြန်ပြည့်တယ်သူတို့ပါတယ်ပူလည်းမကြောက်ဘူးလားသမီးမကြားလိုက်ဘူးသူအဲ့လိုပဲပါဇက်ကပြောတာပဲရှိတယ်သမီးမပြအောင်ပြောမပြအောင်โอเคတူတူနဲ့ရှင်းပြမေးပြီးတော့ဟုတ်တာအဲ့ဒီကိစ္စရဲ့ကိစ္စအဘူဆာလုံးနဲ့လောဘာမှမဆိုင်ဘူးဘာမှမဆိုင်ဘူးကိုယ်ကဘာမှမဆိုင်ဘူးအဘသူကဆာလုံးအဝနဲ့ပါညောပုပ္ပတ်လို့လောက်ကလောက်တဲ့ထိကမှလည်းနာမာတီယာအဝလက်ကနေတဲ့ပွားနုပလက်ကိုချေလို့ပေါ့နော်အဲ့ဒီဘာနာဖတ်တော့မလားအလိုက်နဲ့အဲ့နာဖတ်တော့အခုနေတာအဝအမားတွေတူတူလေးရပါခါနေတာပါအခုနဲ့လက်တည်းခါရဖောက်ကောနဲ့လည်းတဲရှယ်တဲ့ဘုမလို့အရဘခါရနာပါသူ့မမရရင်းနေနေတဲ့တဲ့မလို့ဘာညကောစီလာမင်းလေးရခောနဲ့ဒီပလက်ကနဲ့ဒီပလက်မကြီးရပူဒါမကြီးအချက်တွေမကြည့်ရပါနဲ့ကပလပပကညပပကလူကြည့်တော့ဒါစီမာတော့တနာလို့တာပါအသူအသာဩတော့ဥဒဖာလာတာဩဒီတော့ပကလောခီဒီတဲ့ပကလောဖာဒီတဲ့ပချူပကောကကားတဲ့မာလာမီမျိုးပသိညာနာကေအဝေးဟိတာနဲ့လဲကိုကရရောနော်လက်ခိနဲ့ပဘွဲပပကညောပပကလူဖွတ်ကြည့်ဝဲတဲ့တူနဲ့ပိုရတာခုတက်ပေါ့မာရနေတယ်နော်အဝေးဒီနဲ့ကေဝဲလပယောမဟဲဟိတာဘဘဘဘွဲပကေပကညောဘွဲပမတခုတဖောပါနဲ့ပွာဟဲမချင်နာကေပါနဲ့ကေရတာခလောကလောလားဝိရခလေတာကမနဲ့အာလလရလဲဘာကနဲ့အဝေးဒီခီခါဝဲတာမချူရမီအစမကြီးရမီသားလက်တက်ကနအလိုရပါဘဘနဲ့ယတူတာဝစီယပြက်နာခါသူးတာနဲ့လေခိုးနဲ့ညတဲ့ပတ်ဆွေတံပိုင်းနဲ့ယချုံမောတက်ကနေချုံမောပမလာခူးသကုကလနဲ့ကပူတကုကနဲ့တမီပါသူလည်းပကွက်ကလက်မစင်ကြွေးနဲ့အုတ်တက်ကနဲ့ဆွေတံပိုင်းဒါဖ
ဖြတ်ကြည့်ပါကျွန်မပတ္တိကထောက်ထားပါလို့မပြောဟုတ်ကဲ့ဒီအော်ပါလိကျော်ဝကျော်သူမနာရေအော်ပါလိနာကဲဒီတော့တကယ်တော့တာအီလိုဆိုကြည့်ပါတကယ်တော့တလမှုလဖာနဲ့ဟုတ်ကဲ့ဘွားရှိမှာဖြစ်နေဘာသမယအဝဒဟိတတာလက်ကိုရတဲ့ရောကဆူညာနဲ့ပမာတာတကရတကအတော်အလူရတော်နဲ့ပသိညာလပတာတော့ဘွားကြီးတော့မာကြီးတော့အဲ့တော့တဲရရနေမောနာကဲဝက်သီးနာကဲဝက်ပွေကြီးယတိမင်းနာကနေဦးยังไม่ง่ายเลยที่หาไปที่มามาแล้วจะกี่วะวันเดียวอามาไหนก็ได้เนี่ยปุ๋ยเนี่ยแต่ปัตย์นะวันเดียวโอเคทับลูดมาวันนี้ไม่เหลือเอาไว้อามาเตะเนี่ยก็ได้เลยพอเนี่ยก่อนใช่เอาไว้มาเตะเวลาเอาไว้ตะเกียร์เอาไว้ตะวันตะเกียร์เอาตอนนี้ทุกคนสั่งลูดบ้ามาแล้วทุกคนสั่งลูดเลต้าเนาะเลต้าได้ตะกรุดค่ะค่ะเดี๋ยวเราตะกรุดละเดี๋ยวเราตะกรุดละตะวันวันนี้เราจะขังกันไปเลยครับคนนี้เนี่ยเอาไว้อามาเนี่ยก็เอาไว้เตะเตะเลยตอนนี้เนี่ยบ้าแล้วทุกคนสั่งลูดนอตมีบ้าတော့အတမင်းသခုဆလိုအတရတက်ကလစ်ကောပါတခုစီနဲ့တက်တယ်မှာကွာဆက်တက်ကလူတကပါဆက်တက်ကလူတကနဲ့ကျော်သူပလက်ရကျော်ဝဲနဲ့တစီရပါဆက်တက်ကလူနဲ့ကျိုးရရစီလနဲ့တက်ကလူနဲ့မဟမဝဲအဲ့နဲ့သခုဆလိုရကချက်စီမလာနကိနဝဲပတစီကောလာပါကျော်သူကကျော်ဝဲတာခုနဲ့ရဘတဲ့ခါလို့တာရီခါနဲ့အဲ့ရဲလာစီကောလေးရကြပြီပြီကောကွာမဲတော့အဝဲကတိကွာလတ်တီလာချေလာအဖိုးနေနိနေရှိမလားအဖိုးမနေကိုခိနေလေအခုနေအတခိခိနေအသဘဒိုတဝဒလက်တိုက်တက်ကလုတ်ခိုက်တဲ့တော့ခုနေလဲစဖုသမနေတဘဘဒိုဘတီပါအဲ့ကြရလာတာကတူတဲ့ခဝရမချနေအခုနေဒီပေါ်လို့ကနဘလောက်ကခဲလနပချက်တာကြီးခိုင်းနေအတဘခါဒီကိုဆလုစိကောပါเนาะအခုနေတဘရခုနေလဲတတိအဖိုးနေကိုခိုင်းမလို့မလားဒါကိုစိကောဆလုစိကောအတတေဝစီဖက်လက်ကိုချေလာကိုယ်ကတော့ဆာမကနေကလေးကမှကြည့်ပါအခုနေနဲ့အော်အမားတို့ကိုလည်းလေးကြီးတဝဲတစ်ပါးခါတစ်ပါးတော့ပါနော်ဟုတ်လားဟုတ်တယ်နော်